Hello guys, welcome to Dance Diary Space. အားလုံးကို Dance Diary Space ဆိုတဲ့ channel လေးကနေကြိုဆိုလိုက်ပါရရှင်။ပထမဆုံးအနေနဲ့ channel မိတ်ဆက်လေးလုပ်ပေးပါမယ်။ဒီ channel ကတော့စတင်ပြီးရဲ့ channel လုံးဝမဟုတ်ပါဘူး။စတင်ပြီးရဲ့ channel မဟုတ်ဘူး။ဒါဆိုရင်ဘာတော့ဖွင့်ထားရလဲ။ဟုတ်ကဲ့ဒီ channel လေးကတော့ညီမတို့စလေးလာတဲ့ video တွေ subscribe လုပ်ထားတဲ့ video တွေကိုတင်ပေးမဲ့ channel လေးဖြစ်ပါတယ်။ဒီ channel ကိုပေါ့နော်ဖွင့်ခြင်းရဲ့ရည်ရွယ်ချက်လေးကိုပြောပြပေးပါမယ်ရှင်။ဘာကြောင့်ဒီ channel ဖွင့်ထားလဲဆိုရင်ပေါ့နော်ရှင်မစလုပ်ရအရင်ပြင်းနေတယ်မှာပါပါတယ်စလုပ်မယ်ဆိုပြီးစာအုပ်ကင်လိုက်တာနဲ့ပေါ့နော်အိပ်ပျော်သွားပါတယ်အဲ့လိုမှမဟုတ်ဘူးဆိုရင်တော့စာအလွယ်ပြီးချဟာအကုန်လုံးလုပ်ဖြစ်ပါတယ်ရှင်ဒီ channel လေးကလူချင်းမင်းတို့ကို follow 5မျိုးပေးမှလဲဆိုရင်ပေါ့နော်ညီမတို့ဒီကျောင်းလုံးကဆိုရင်ဆရာမစာတင်တဲ့ခါနားမလဲရရှင်ဆရာမတို့တော့မေးပဲနဲ့တကယ်ချင်းမေးကြတယ်စာရေးရှင်းပြကြတယ်ပေါ့နော်အဲ့လိုမျိုး vibe မျိုးပေးဖို့ရည်ရွယ်ထားပါတယ်ဒီ channel ကခုနပြောလို့ subscribe လုပ်နေတဲ့ channel ဖြစ်တဲ့အတွက်အမှားတွေလည်းပါနိုင်ပါတယ်ဟမ်နင်း channel ကထောင်းထောင်းဒီမှားတွေကပါတော့မယ်ပြပေးပါမယ်ဘလို့မှားမျိုးလဲဆိုရင်တော့ညီမတို့ subscribe လုပ်တဲ့အတွက် answer question တွေကိုကိုယ်တိုင်ဖြေမှာပဲဖြစ်ပါတယ်ကိုယ်တိုင်ဖြေတဲ့အချိန်မှာအမှားတွေပါလည်းပါသွားနိုင်တယ်ပေါ့နော်အဲ့လိုချိန်နေကြရင်တော့အဲ့လိုအမှားတွေကိုပြန်ပြင်ပြီးတော့တက်ဆင့်ချင်းတိကျကျပေါ့နော်တင်ယူသွားမယ်နေရာလေးပဲဖြစ်ပါတယ်အဲ့တော့ဒီ channel လေးကိုပေါ့နော်ဖိအားမရှိဘဲနဲ့စိတ်အေးနဲ့တင်ယူခြင်းနဲ့ What တယောက်တည်းစာလုပ်တယ်လို့မခံစားရပဲတငယ်ချင်းနဲ့စာလုပ်နေတယ်လို့ခံစားရခြင်းနဲ့ဆိုရင်တော့ဒီ channel လေးကို subscribe လုပ်ပြီးတော့တူတူလေးလာကြရအောင်ပါရှင်အားလုံးပဲကျေးဇူးတင်ပါတယ်